အားလုံးပဲမင်္ဂလာပါဗျာကျွန်တော်နောက်တစ်ပုံဆွဲပြမှာဒီကောင်လေးကိုဆွဲမယ်ဆိုရင်ကျွန်တော်တို့ဒီအဝိုင်းလေးနှစ်ဝိုင်းကိုအရင်ဆွဲပြီးတော့မှဒီစကတ်လေးခုနလိုပဲ switch command သုံးပြီးလို့ရတယ်ဒါဆိုရင်ဒီကောင်က100ရယ်60ရယ်100ရယ်100ရယ်60ရယ်100ရယ်ဒါကိုကျွန်တော် right plane နဲ့ယူပြီးဆွဲလိုက် right plane new scat 9ဒီလိုလေးနောက်ရင်းပြန်သိမ်းလိုက်ပြီး wire line ဒီလိုပုံစံဖြစ်သွားတယ်ဒါဆိုရင်ကျွန်တော်တို့ဒါ100ဒါ60ဒါ100ကျွန်တော်တို့160 100ဆိုရစုံဝိုင်းကဘယ်လောက်လဲဆိုတော့60နှစ်ရ90နှစ်ရ2ဝိုင်းဒါဆိုကျွန်တော်တို့ဒီဘက်ပြီးဆိုတော့ exit scan နဲ့ထွက်လိုက်မယ်ထွက်ပြီးရင်ဘယ်လိုလုပ်လိုက်မလဲဒါဆိုဒီကကြရင်ကျွန်တော်တို့က top plane ကိုယူလိုက်မယ်ယူပြီးရင်ဒီနေရာမှာစုံဝိုင်း2ဝိုင်းဝိုင်းလိုက်20နှစ်တဝိုင်းရယ်60နှစ်တဝိုင်းရယ်ထင်တယ်60 20နှစ်ရယ်60ဒါပြီးရင်ကျွန်တော်တို့ AC နဲ့ထွက်လိုက်မယ်ထွက်ပြီးရင် asymptotic ပြောင်းမယ်နောက်ပြီးကျွန်တော်တို့ feature တဲ့နေရာမှာ sweep pay ယူပြီးတော့စကတ်ကပါလေဆိုတော့စကတ်ကဒီကောင်ဒါဆိုရင်ဒီလိုပုံစံလေးရမယ်ရတော့ကျွန်တော်တို့ဒီဘက်ကိုဒီမျက်နှာပြင်ကိုဆက်လက်မှတ်ပြီးတော့မှစကတ် normal 2လို့ယူလိုက်မယ်ယူပြီးကျွန်တော်ဘယ်လိုလဲဆိုတော့ဒီကောင်ဒီလိုပုံစံလေးအရင်ဒီလိုပုံစံလေးဆွဲလိုက်အောင်ဒီကောင်ဘယ်လောက်လဲဆိုကြည့်လိုက်တော့ဒီမှာ20 120 sorry sak ya video sak number 2 center line အရင်ယူထားလဲရတယ် center line ကဒီကောင်ရဲ့ center နေပြီးတော့ပြင်ကျွန်တော်စဝိုင်းလေးယူလိုက်စဝိုင်း2ဝိုင်းဝမ်းလိုက်ဒီနားမှာ1ဝိုင်း80နဲ့နေတယ်ကျွန်တော်90အန်ဒါ90ဘာလို့ကျွန်တော်ဒီမှာ dimension ကျန်နေလို့ကျန်တယ်တော့20နဲ့ပြင်ဝိုင်းက20ဆို40အဲ့ဒါအတွင်းဝိုင်းက20ခေါ်100ဆိုရင်50ကြည့်လိုက်မယ်လောက်120ဆိုကျွန်တော်60ယူအောင်60ကျွန်တော် line တစ်ခုယူမယ်ဟောတန်းကျက်မြင်းလေးနဲ့ဆွဲပြီးလိုက်တန်းကျက်တင်ကြတာလေးပေါ်လောင်ဆောင်ပေးရတယ်။ line ဒီကောင်တော့ခွာရမချမင်းရဒီဘက်ကကျတော့တန်းကျက်တင်ကြတာပေါ်လောင်ဆွဲလိုက် okay အဲ့ဒါကျွန်တော်ဒီမှာတန်းကျက်တင်ကြတာမပြန်နှစ်ခုကိုဆက်လက်မှတ်ပြီးတော့တန်းကျက်လည်းသတ်မှတ်ပေးလိုက်ခရင်းကိုယူမယ်ကျွန်တော်မလိုတဲ့ဘိုင်းတွေပြတ်မယ်ကျွန်တော်လည်းမလိုတဲ့ဘိုင်းရှာပြီဆိုရင်ကျွန်တော်ဒီကောင်မေရာခောက်ဖို့ဆိုဒီဘက်ရှမ်းအောင်ဒီဘက်မေရာခောက်ဖို့ဆိုကျွန်တော်ဒီဘက်ဒီလိုလေး center line တစ်ခုအရင်ဆွဲထားမှရ construction line လေးတစ်ခုပေါ့အဲ့ဒါကျွန်တော်တို့မေရာနဲ့ဒီကိုယူလိုက်မယ်ပဲကောင်းလေးကိုခောက်မှလည်းဒီကောင်ရဲ့လေယာစဝိုင်းရဲ့ဒီကောင်လေးရဲ့လေပုံမူတည်ပြီးတော့လဲဆိုတော့ဒီမြင်းပုံမူတည်ပြီးတော့ရပြီဆိုရင်ကျွန်တော်တို့ဒီကောင်မှလည်းမလိုတဲ့ဘန်းကိုခင်းပြလိုက်ပြီးပြီဆိုရင်ကျွန်တော်တို့ extrude ထဲမှာပေါ်သွားမယ်ပေါ်ပြီးတော့ဒါဆိုလို့ချင်းကျွန်တော်တို့အလဲကဒီပါသေးတဲ့အတွက်ကျွန်တော်ဒီကောင်လေးကိုယူလိုက်မယ်ယူပြီးရင်ဒီ scat ထဲမှာ convert entity ဆိုပြောင်းထားလိုက်ပြီးရင် feature ထဲမှာ extrude ပေါ် okay ဒါကျွန်တော်တို့အထူဘယ်လောက်နဲ့လဲဆိုတော့အထူက10ဘောင်းဒီမှာပြထား10နဲ့အထူက10နဲ့ဆိုတော့နောက်ထဲကိုပြန်မယ်အဲ့ဘက်ကိုပြန်ဝင်တယ်10နဲ့ပဲ okay ပေါ့ကျွန်တော်တို့ဒါဆိုလို့ချင်းဆိုတော့ကျွန်တော်တို့က
ဒီကောင်ဟိုဘက်ကို copy ကူးခြင်းနဲ့ပေါ့ပုံထပ်မဆွဲခြင်းလို့ကျွန်တော်ဒီပုံဒီလောက်ထားနေမှာဒီ must reset ဆိုတဲ့ဟာလေးကိုကျွန်တော်ဖြုတ်ခဲ့ရမယ် set လောက်ထားတာကို unset လုပ်ပြီးတော့ select မှတ်မှာပေါ့အဲဒါကျွန်တော်တို့ဒီကောင်လေးလောက်တယ်ပြီးကျွန်တော်တို့ copy ကူးခြင်းတဲ့ဟာတွေကို select မှတ်လိုက်ဒီကောင်လေးကိုမှတ်ပြီးကျွန်တော်ကဒီမှာ control C ဆိုပြီးနှိပ်ခဲ့မယ်နှိပ်ပြီးဒီကောင်တော့ပြန်ပြီးရွေးလိုက်ရွေးပြီးကျွန်တော်တို့သွားချင်တာဘယ်မှာလဲပေါ့ဘယ်မှာလဲဆိုရင်ကျွန်တော်တို့ဒီကောင်မှာပေါ့ scat ဆိုပြီး normal တူယူလိုက်မယ်ယူပြီးတော့မှကျွန်တော်ဒီထဲမှာ control P ဆိုပြီးနှိပ်ချလိုက်ပြီးကျွန်တော်တို့ကခုနကလုပ်ခဲ့တဲ့ relation တွေကိုသူကမေးတာအဲ့ဒါကျွန်တော် delete လုပ်မယ်ပေါ့ဒီထားခြင်းနဲ့ဆိုရင်တော့ဒီကောင်ရွေးပြရမယ်ဖြတ်မယ်ဆိုရင်မထားခြင်းဆိုရင်တော့ကျွန်တော် delete ပေါ့ delete နှိပ်လိုက်နှိပ်ပြီးဆိုရင်ရပြီဆိုရင်ကျွန်တော်ကဒီကောင်ကိုဒီပေါ်ရွှေ့ပြီးအောင်ပဲအဲ့တော့ကျွန်တော်ကဒီမှာ scat ကိုပြန်ထွက်ပြီးတော့ခုနဒီ for တွေကိုဝင်တယ်ပြီးကျွန်တော်ဒီ center မှတ်နဲ့ဒီကောင်လေးကိုကျွန်တော်တို့က coincident တွေထားပေးလိုက်ပြီးတော့ကျွန်တော်ချွေတဲ့အချိန်မှာဒီစဝိုင်းကြံခဲ့တယ်ကြံခဲ့တော့ဒီကောင်ကိုဒီကောင်လေးက coincident equal လို့ပြောလိုက်ဒါဆိုရင်ရပြီဆိုကျွန်တော်တို့ဒီမှာ exit scan နဲ့ထွက်လိုက်မယ်ဒါဆိုရင်ပေါ့ပုံမှာခုနကကျွန်တော်တို့လိုချင်တဲ့ဒီလိုပုံလေးရတယ်အဲ့ဒါကိုမှကျွန်တော်ဒီကောင်တွေမှာ mask တွေပြန်လုပ်ပေးခြင်းပြန်လုပ်ဒီ mask ဒီအမှန်ကြီးတွေဒီကောင်လေးကိုပြန်ပြီး edit လုပ်လိုက်အောင်မယ်ပေါ့ကောင် mask ဆိုရင်အားကြည့်လိုက်ကျွန်တော်တို့ဒါ device နေဖြစ်သွားတယ်အဲ့ဒါမှကျွန်တော် color တွေပါထည့်ခြင်းဒီကနေပြီးတော့ကိုကြိုက်တဲ့ဟာကို material ကတ်ရင်ကတ်လို့ရတယ်material ကတ်တဲ့ခါမှာကျွန်တော်အကုန်လုံးဝင်နေတယ်ရှာပြီးဒီဘက်ပြီးမှာ body တစ်ခုလုံးနဲ့ထားပေါ့အဲကျွန်တော်တို့ဒီထဲကနေမှာ pure white ကိုပြောင်းပေးလိုက်အဲကျွန်တော်ဆွဲတဲ့ပုံလေးကရသွားပြီဖြစ်ပါတယ်ဗျ